နောက်တော့လုံးထုတယ်အေးနင်တော့ဘယ်လောက်ပဲထုထုပလင်းပွဲကိုသွေးလို့စိန်ဖြစ်မှန်ထင်တာ ညီမဒီမှာပတ်တီးရောင်းလား ညီမတို့ဆိုင်မှာပတ်တီမရှိပါဘူးကိုဒီချိန်ပတ်တီကဘာလို့ပေါ့လဲအားစားလေတမခန့်ရပြန်ပြီလား ဩမဟုတ်ပါဘူးဒီမှာပတ်တီးရှိပါတယ်ဟိုတနေ့ကကျွန်တော်ကိုယ်တိုင်တွေ့ရဟာ အခုရပတ်တီနဲ့ပတ်ထုံးနဲ့မှပြောတာလား ဟောပတ်တီးနဲ့ပတ်ထုံးနဲ့ကတော့အတိတာကြီးလေဘယ်နဲ့ဟိုပတ်တီးအခုတွေးခဲ့ရင်လည်းကိုပဲရှာလိုက်တော့ကိုကြီး ဟောဒီမှာ အဲ့ဒါတက်ခဲလေအခုပြောတဲ့ပတ်တီနဲ့ဘာဆိုင်လို့လဲ ဩအဲ့ဒါဆိုရင်တက်ထဲမှာအာရခတက်တော်ဘယ်လိုခေါ်လဲ အေးတက်ခဲလို့ခေါ်တယ်လေ အေးတကယ်အေးအဲ့ဒါကအာနာမသိန်းခင်2021တုန်းကခေါ်တဲ့နာမည်နော်အာနာသိန်းပြီးတဲ့နောက်ပိုင်းမှာသူဗျူဟာမူးတွေတမမူးတွေစစ်ဘူမူးတွေသူတို့ကိုယ်တိုင်ကကြောက်လန့်ပြီးတော့တင်စားတဲ့နာမည်ပြောင်းဒါကြတော့ပတ်တီးလို့ခေါ်တယ်ဒါနာမည်ပြောင်းကချင်ပြည်နယ်မှာ KIA ဘက်ကနေပြီးတော့အေရဝင်တီးလိုက်တာဟောပါတမမူးတို့ဘာလဲဗျူဟာမူးတို့အကုန်ထိကုန်တာလေအကုန်ထိကုန်တာရှမ်းမြောက်မှာဆိုရင်လေအေအေဝင်တီးပလိုက်တာ69တက်မှမူးဆိုတာဟာတခါတန်းခန့်တာလေချင်းဆိုရင်လေဒါအေရောက်ဝင်ပြီးတော့ပူပေါင်းပြီးဝင်တီးတာပဲအခုဗာလဲမကွေးဆိုရင်လည်းအဲ့တိုင်းပဲမကွေးဆိုရင်မကွေးမှာရှိတဲ့ PDF ကလေးတွေနဲ့အေအေနဲ့ဝင်တွဲပြီးတော့ဝင်တီးပြတာဟောဗာလဲစစ်မှုထမ်းအစ်စ်တွေပါလေဆိုအကုန်သိကုန်တာလေနည်းနည်းနော်သိတာမှမဟုတ်တာအေးအဲ့တိုင်းပဲအခုအေယာဝတီဆိုရင်အဲ့တိုင်းပဲ PDF တွေနဲ့တွဲပြီးတော့အေဝင်တီးတာအဲ့ဒါလည်းနည်းနည်းနော်ထိတာမဟုတ်ဘူးတနိုင်ငံလုံးအတိုင်းတာမှာစစ်တပ်ကိုပတ်တီးတာဆိုလို့အေတစ်ဖွဲ့ပဲရှိတာဟိုငါတော့မနေပြေးရလို့မလေးဒီလိုရှိရင်ဒီချိန်ဆိုအသက်တောင်ရှိမှာမဟုတ်တော့ဘူးတို့စစ်တပ်ဘက်ကဗိုလ်ချုပ်တွေဆိုရင်အေကိုလေဗာလဲပတ်တီးလို့တင်စားခေါ်ကြတာနာမည်ပြောင်နဲ့ခေါ်ကြတာပေါ့ညီမရဲ့အေကိုဓာတ်ခဲလို့ဘယ်သူမှမခေါ်တော့ဘူးနော်အချောချာအာနာရလာမင်းကိုသူတို့နေနေကြစကမြို့သားလုံးကြုံရေးဆိုတာကြီးကတကယ်တမ်းသူတို့ရဲ့ကျိုးစီပါ Hey နောက်မငိုတဲ့နေကြမင်းရဲ့အမေရဲ့ရေးစားရလားမင်းရဲ့ပုံစိုးမလောင်နေတာမှမဟုတ်မင်းပါသူကလေးလားနောက်ပြန်လဲခဲ့တော့စစ်သားမင်းနဲ့ပါညိုမှမရှိတဲ့မင်းလို့ပြမဲ့စစ်သားတယောက်ကိုတပ်ဖို့မကြိုးစားနေတော့စူးရောက်ခလုတ်တဲ့နေကြမင်းတို့မဟုတ်တဲ့စစ်ပွဲကြီးတဲ့အသိမခံမနဲ့နောက်ပြန်လဲခဲ့တော့စစ်သားမင်းတို့ချစ်တဲ့လူတွေငိုနေရတယ်အဘရဲ့ချမ်းသာဖို့အသက်တွေရင်းနေရတန်းရလားဘာအမေမြေကပဲမရလားတိုင်းပြည်မမရှိလို့လားမင်းတွေ့နေကြမြေပုံကြီးကတကယ်တမ်းသူတို့ရောင်းစားပြီးတာ Hey ရှေ့မှာရန်သူတွေလားမင်းရမယ်စုတစိတ်အသက်တွေလားမင်းရဲ့တေတွင်လာတာမှမဟုတ်ထက်တိုက်ဖို့စစ်ပွဲအသက်တွေလားနောက်ပြန်လဲခဲ့တော့စစ်သားမင်းနဲ့ပါညိုမှမရှိတဲ့မင်းလို့ပြမဲ့စစ်သားတယောက်ကိုတပ်ဖို့မကြိုးစားနေတော့စူးရောက်ခလုတ်တဲ့နေကြမင်းတို့မဟုတ်တဲ့စစ်ပွဲကြီးတဲ့အသိမခံပါနဲ့နောက်ပြန်လဲခဲ့တော့စစ်သားအလံထူထောင်လက်နဲ့ချမိသားစုတဲ့နိုင်ငံအတွက်အမေရိကန်ရဲ့ရွေးချယ်မှုပဲ
မရှိတဲ့နဲ့လို့ပြမဲ့စတားတယောက်ကိုတတ်ဖို့မကြိုးစားနေတော့စူးညောင်းခလုတ်ကတဲ့နေတာမင်းတို့မဟုတ်တဲ့စပွဲဒီတဲ့အသိမခံမနဲ့နောက်ပြန်လဲခဲ့တော့စတားလက်နဲ့ချပြီးပြည်သူနဲ့ပူပါမလားအသက်လက်ကဆုံးခံမလားတတိရှိရှိဆုံးဖြတ်ကြပါ